Hello, Minglava. Any learning from home series ne Ramazon Chimpare web seminar webinar Natoni ne Pietari Alu Koi Chamajin Sei Chandajin Shibasi Lu Ramazon Panamani ne Dokunse Apare Ujima Domyaga Imani Nijari Imani Jare Kama ကျွန်တော်အားနေတဲ့အချိန်ကိုယ်အနေနဲ့တန်းနိုင်တဲ့ဘက်ကနေအတ္တိတရားတွေမျှဝေဖို့အစီအစဉ်လုပ်ထားတာဖြစ်ပါတယ်အဲ့တော့ဒီနေ့ခေါင်းစဉ်နေနေရတော့ဒီ empathy PowerPoint presentation ကိုကျွန်တော်နဲ့နှိစက်တဲ့လူကြီးကိုနဲ့ပတ်သက်တဲ့အတိုင်းအဝိုင်းတွေကိုမျှဝေနေတာဖြစ်ပါတယ်။ဘာဖြစ်ဖြစ်ကိုလိုခက်ခဲကြီးကြုံတွေ့နေရတဲ့အခါမှာကိုအနေနဲ့တပတ်တလောင်းကနေကုညာညာနဲ့ပုံစံနဲ့ဆောင်ရွက်ခြင်းဖြစ်ပါတယ်။အဲ့တော့အခုပထမဆုံးအကျင့်ဖြစ်တာမှုနိဗ္ဗာန်ခက်ခဲကြီးအနောက်ရှိတီရှိကောင်းရှိနိုင်ပါလိမ့်မယ်။ရှိမယ်ဆိုရင်လည်းပဲခုနှစ်နိုင်နေမယ်လို့ Learning from home to receive this goal. Working from home. COVID-19 stay at home. ကိုယ့်ရဲ့တွေးတွေတနည်းတလားတိုးတက်နေအောင်ကျွန်တော်တို့စူးစမ်းပြီးဆောင်ရွက်ဖို့အစီအစဉ်ရှိပါတယ်အဲ့တော့ကျွန်တော်ကတော့တပတ်တစ်ခါလုပ်ဖို့ဒီလိုထားပါတယ်အဲ့တော့နောက်တစ်ချိန်စက်ခွန်နေ့မှာလုပ်ဖို့ရှိပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ empathy during COVID-19 pity အဲ့တော့ပီတီဆိုရင်ကိုယ့်ရဲ့ခံစားရတာကလည်းကိုယ်အတိမတ်ပြုတယ်တဏှာတတ်တယ်လို့ကျွန်တော်စဉ်းစားလို့ရပါတယ်အဲ့တော့တဏှာတဲ့အဆင့်ကနေနောက်တစ်ဆင့် အဲ့ဒီဒီဆင့်ကနေနောက်တစ်ဆင့်ကျွန်တော်ဒီနေ့ဆွေးနွေးမယ့် ကျွန်တော်ရင်ဆိုင်နေရတဲ့အခြေအနေကိုကျွန်တော်တင်ပြရကြပါမယ်။အဲ့တော့ empathy seeing with the eyes of another
ကိုမျက်စိနဲ့မကြည့်ပဲနဲ့တစ်ဖက်သားရဲ့မျက်စိနဲ့ကြည့်ပြီးမြင်ရင်သူ့ရဲ့သူ့ရဲ့အမြင်ကိုနားလည်နိုင်မှာဖြစ်ပါတယ်တစ်ဖက်ကလည်းသူများနားနဲ့နားထောင်တတ်တဲ့အရေးချင်းကိုနားနဲ့နားထောင်ရင်အဓိပ္ပာယ်တမျိုးဖြစ်ပေမဲ့တစ်ဖက်သားနဲ့နားထောင်ရင်ကိုနားလည်ပုံစံကတမျိုးဖြစ်နိုင်တာရှိပါတယ်နောက်ဆုံးကတော့တစ်ဖက်သားရဲ့နှလုံးသားနဲ့ခံစားပါလို့ကျွန်တော်တို့သတိပေးခြင်း
Nibi, Narong Yawa, the bed Daniama Nibi, Kazayawadu, Janonina Titonia Mari. Empty ya, Janongeroma, Gandhi Yora Driyami Bari. Empty ya Valesui. Not your Mindy Jing up Panaku CB, the man of Shopi Radu Piovari, walking a mile in someone else's shoes. Divea Tuniama Nibi. To a Kazajeti, Alumu. ကျွန်တော်အနေနဲ့ပြောနိုင်တာရှိပါတယ်အဲ့ဒါကိုအမ်ပသီလို့ကျွန်တော်အနေနဲ့ပြောနိုင်တာရှိပါတယ်ဒါကြောင့်မို့ထလောင်းပြီး3ပေးခြင်းတာ walk a mile in my shoes ကိုယ်ပနာကိုယ် မင်းအနေနဲ့နားလည်လိမ့်မယ်လို့အောင်းမိပါတယ်ဒီနေရာမှာအသတိပေးချင်တာ don't judge me တယောက်နဲ့တယောက်မဆုံးဖြတ်ကြပါနဲ့အမှန်တရားမာရင်မှန်နေတော်ရမတော်ဘူးဆိုတာမပြောဘဲနဲ့တစ်ဖက်သားကိုကိုကျင်းစာတရားရှိအောင်စူးစမ်းပြီးပါလို့ကျွန်တော်အနေနဲ့သတိပေးချင်ပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ ကိုကျင်းစာမှုကတမျိုးပါသူ့နေရာသူ့အခြေအနေသူ့အနေထားကိုနားလည်အောင်စူးစမ်းနိုင်ရေးဟာကိုကျင်းစာတရားဖြစ်တယ်လို့ကျွန်တော်အနေနဲ့သတိပေးချင်ပါတယ်အဲ့တော့အခုကျွန်တော်တို့အားလုံးကျွန်တော်နိုင်ငံနေမကဘူးတကမ္ဘာလုံးမှာကိုဗစ် 2018ကျွန်တော်နိုင်ငံမှာလည်းလုံအောင်နဲ့2018တုန်းကနာဂစ်ဖြစ်ခဲ့တယ်။ဒါပေမဲ့အဲ့ဒီလူဖြစ်ခဲ့တဲ့အခက်အခဲတွေအဲ့လိုဖြစ်ခဲ့တဲ့စိန်ခေါ်မှုတွေကကိုဗစ် 19နဲ့ရင်ဆိုင်တဲ့အခါမှာဒူတိုင်းလူလူပုံစံမျိုးမျိုးနဲ့စုံရင်းနေကြပါတယ်။ကြောင်းကြနေကြပါတယ်။စိတ်ဝင်နေကြပါတယ်။ကိုယ်ပဲဒီယောဂကုမလားကိုယ်နဲ့ပတ်သက်တဲ့လူတွေယောဂကုမလားယောဂကုရင်မလိုလို့ကြမလဲ။ဆေးဝါးကုသမှုပြည့်ပြည့်စုံစုံရှိရလား။ဒါရီရှိဘူး။ကြောင်းကြနေတာပဲ။အဲ့တော့ကိုယ်ကြောင်းကြလူတစ်ဖက်သားနဲ့ကြောင်းကြနေတာကိုတိဖို့ဆိုရင်ကျွန်တော်တို့မအားလုံးမှာ empathy လို့ correct ကိုကျင်းစာတရားရှိဖို့လိုပါတယ်ဒီနေရာမှာသတိပေးချင်တာကသူများကိုတဏှာတတ်တဲ့ကိုကျင်းစာတရားရှိတယ်လို့ကိုကိုယ်ကိုယ်လည်းတဏှာတတ်အောင်လေကြိုးစားပြီးလိုပါတယ်ကိုကိုယ်ကိုယ်လည်းကြီးစိုက်ဖို့လေကျွန်တော်ထပ်လောင်းပြီးသတိပေးချင်ပါတယ်အဲ့တော့ဒီနေရာမှာ ဒီသားစုနဲ့နေရမယ့်အခါမှာအရင်တော့ပုံမှန်အခြေအနေတွေမရှိတဲ့အတွက်တယောက်နဲ့တယောက်ထိတွေ့မှုမရှိရင်ဒါကြောင့်မို့ empathy ရှိရင်ကိုကိုကိုအထူးကြံဖြစ်တဲ့ဘောမရှိတော့ဘဲနဲ့တယောက်နဲ့တယောက်ထိတွေ့နိုင်တဲ့ဆက်ဆံနိုင်တဲ့ဒါကြောင့်မို့သတိပေးချင်တာတော့အခုချိန်မှာတယောက်နဲ့တယောက်ဆက်သွယ်ကြပါဆက်ဆံကြပါကမ်းလှမ်းကြပါကူညီကြပါလို့တိုက်တွန်းချင်ပါတယ်အလုပ်ပြင်ကျွန်တော်အနေနဲ့
ကျွန်တော်တို့ကိုဗစ် -19 ကြောင့်ဒူတိုင်းမှာပုံစံမျိုးမျိုးနဲ့ stress ကိုခေါ်တဲ့စိတ်ဖိစီးမှုတွေရှိပါတယ်။ဒါကြောင့်မို့
Hello, say Bizimu, your land name, Ninan de Kuaro, General Gongs and Chitte, Empathy, Chipari, Kuma Kojins Atiashi, Kue Stresco, Shonina, Shivari, Kue Soyin Muriu, Konin at Tending Kawa, Nine Medule, General Nine Yonchivari. Hello, General Turia Bainin at Yojinaro, Ukudo, Empathy Lokore, Kojins Atiahu, Blue, Suzupio Tomne. Hello. Empathy loop your cojin satiane padadu, yoin. Do your mind, yay, tell me a mu. Legu shires round. Three usage in body. Luria tore tore biore. Tores round Sazagane, yay, tedelu, general biore. Tamegu, general in a torau, a pine levine querara, general to ya body. But a mouse of physical intelligence, a debia, jamai, tizuna. Nidruva, Kukuku Jama, Nira, Nira Taina, Sara Dota, a legion, Alu, Juzu Jim Chitawe, Arago, physical intelligence, Durimo PQ look, General Kowari. Duria Nyai, Tememua, Durinale, Dora, the Kalidia, Dolida, Janadia, Dolida, Dujidia, Dolida, Rubioin, IQ Minau, General Uzia Bibi, Senara, Chipari, Arago, mental intelligence, Rubioari. Paramatabangara physical, Turiya mental. Tetiyaro emotional intelligence, EQ lo, chanro kawari. Nyayin balauji tete, umya gu kujin saate tiya shibo, mimi se gu gu thainai bo, dari alunga EQ chepari. Nausung intelligence karo, chanro kore spiritual intelligence lo kore, yongji kogwe mu, bhadayine patte lo, saimunza mu, laina mu, chuda ato mu, Ludioma intelligence, Legu, Shirao, General Dri Bejimari, PQ look or physical, IQ look or mental, EQ look or emotional, and also spiritual or SQ, Yonki Kogremu, Suari. But EQ never the line, General Empathy, Adiga Pitetwe, General EQ ma, General Shire, Pichini Neka, Empathy, Jesus, Zumpshipari. Adigaro, Yojinaro, Empathy, Ubusulu Yari, Putonu Yari, Ubigong, Dulu Yaris Rao, three beating Pipari. Ero, Ludioma, Empathy Yam, Balumle, Kujas Adiashi, and Balumle Lupioin, Namati Nine, Tumyam Natombova. Manabioin, Tumyan Natomusa, Imdan Kekevari, Gubyojinave, Gubyojinadri, Miavari, Tumyan Natomusu, Imdan Makebari. Erajamu. General Kojin Satia Shida Dua, Miao not on that do people do I? Not who are the Miatwe Palupiam Nesore, a luxury no move. I will people do I? Alcani Eatari Chiasavi, but the Nima, to Miatanga Palupiamne, so be General Sinawu do I? Anyway, the Churia, to Miao Kojin Satiane, Samanira, Twinai Mari, Era will a lila be about Yogo. Now so Niniaro. Go, to Maniama, Nibi, Go Nine, to Niama Ning, Abolution Nesro, Minasana Bibu, General Sawin Nine Up Shibari. Hello, hello, Sawin de Kama, General Piney Quabi, General Piovari, Namatekaro, stay connected. A good chima, Alun, not General Kama, Majawu is going to attend the Kubu, General Tony Vari, and our social distancing. Tianetio, Ninisa Manivene, you know where Lomotovene, you know where Piagon in Metabene, you know where Pia. City Puri Maduro, a Ludani Maludo, and a Dionetia, King Kami Nibu, General Ajampura, Quivari, self isolation. Kuaneku, Tija Nira, Sidru, quarantine. No, Tumiane, Kuyoga, Tumayoka, Ku, Maguong, Kuyoka Machine, a Ku, Chausia Kona, Covid 19, General Bluma, the Yoga Sides of Yonai Nechini, Mishiwau. Yonai Nechini, Mishiwa, Ku Nine. Kuaku Dumiane Mapate Benira, Gondum Chitty, Tidamo Elupide Kama, the only deal. A Dumu Giramu, a Bimu Majiro, Koko Gubeji, Goto Gubeji, Tumia Gueku, Chi a Seku, Chanel, Tuza Pibu, Dulime, General Ninet, three Bibari, Tidamo, the only deal, Titu Java, Logum Sayabi met Mimine Pate de Luri, Tangini Missouri, Lupo Gambin in a Sasan Java, Telephone Sajava, Imiri Pujava. เตียวเนี่ยเดียวอัศจรรย์ไม่ปัดจ๋าวานี้ลูกจนนี้เนี่ย 3 ปีขึ้นมาเลยเออหลุดได้คํามาจนอหลุดได้นี่ปีภิรเตียวเนี่ยเดียว
Compassion is the wish to see others free from suffering. Duri alung doka tiang ada keno ang senamu a di cina dia mita dia tiak tajin pide lu ponoji a cenderu tri bini pibai. Tetapi tu goreng a cenderu tri bira. Nama tu ni ne bikain. Tumiaku cina sedi muiwa. Tumiaku amira palubi amne senawa. Kain sure no nyara. Senara, tenar dada. Ajar mu tua dari bibari. Be kind whenever possible. Cina ni, cina ni mah kind. Jadi nadiya thabari. It is always possible. Amianam cina ni mari itu. Jenaruhu dari bijin pibari. Ajar mu kuku kulit tenawa. Tumia u tenar ada bai. Kuku kulit tenawa dua bari. Kumale stressi sini ni, bungsa mimu ni. Kumale jau ni ni. Kumale soi ni ni. เราคู่มาส่งเองสิที่ชีวิตเราตุ้มยามาส่งเองสิชีนี่ละชีวิตเราคู่กูเลยตนาดูตุ้มยามกูเลยตนาจินาดีอาบวานเองตัวดับบีวาดูจันรูปโยเรแต่เจ้ามูจันรูนี่เนี่ยคู่กูจินาดีอาท้าจินเซฟคอมเพชชั่นกูชีวังดูจันรูนี่เนี่ยทริปเบจิมาเลยเซฟคอมเพชชั่นอาบาลีส่งเองยืนจีระตุ้มยามรีกูดีไซต์ดูตุ้มยามรีเมตตาท้าดูคู่กูเลยเมตตาชีวาคู่กูเลยตนาวาคู่กูเลยชีบาดู การดีใจจันรู้ดีไปจริงจันรู้พิบารีแต่เจ้ามูเซฟคอมเพชชั่นละจันรู้ต้องกูสีไว้แต่คู่ว่าเราไมน์ฟูลเนสสิ่งกูไม่ได้สิ่งกูไม่ได้ด้วยกูที่เดียวมีน้ำมือบุษีไว้มาสเปซี่นี่ภาษีเป็นมามูรีชี่นี่เราภาษีเป็นมามูรีชี่เนี่ยคำว่ากูดูมีอาวุธมือวิบังเพียอ๋อดูมีอาวุธอภิมิตรเพียอ๋อมีนั่งจูซาวา Biro mak kuku gule, mienang yusai ba, kuku self kindness,
ကိုမလည်းအခက်အခဲတွေအများကြီးရှိတယ်ကိုယ့်ရဲ့ပုံမှန်လုပ်နေရတဲ့အားလုံးကိုပျက်စီးသွားပြီမလုပ်နိုင်တော့ဘူးအခုဆိုရင်ကိုကိုရိုင်းနဲ့ပဲဥမာစာတင်တဲ့လူတယောက်အနေနဲ့ဒီစာတင်ရတာတွေရပ်နေတဲ့ခါမှာကိုကိုကိုလည်းသတိထားဖို့လိုတယ်ကိုကိုကိုသိပြီးနော်ပြစ်တင်တာဝေဖန်တာတွေမရှိဖို့လိုပါလေပြီးတော့မှကိုအနေနဲ့ connectedness လူတွေအားလုံးမှာအပြစ်တွေလောက်ကြတယ်ကိုမှအပြစ်ရှိသူသူများမှလည်းအပြစ်ရှိနေတာရှိတာကိုတယောက်တည်းအပြစ်ရှိနေတာမဟုတ်ဘူးသူများမှလည်းအပြစ်တွေလုပ်နေတာဆိုသိတဲ့အတွက် self compassion ကိုမွေးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။နောက်တစ်ချက်ကတော့ constraint သူများကိုစာနာတာ။သူများကိုစာနာဖို့လိုပါရင်သူများကိုနည်းနည်းလေးစာနာလိုက်ရင်သူများအတွက်နည်းနည်းလေးထည့်သွင်းလိုက်ရင်အရာရာတွေအားလုံးကအခြေအနေတွေအားလုံးပြောင်းလဲသွားတယ်။တိုးတက်လာမှတည်ရပါတယ်လို့သတိပေးချင်ပါတယ်။ဒါကြောင့်မို့အမှန်တော့သူများကိုဝေဖန်တာလွယ်ပါတယ်။သူများကိုဝေဖန်မှုစဉ်းစားတဲ့အခါမှာသူ့နေရာမှာနေကြည့်နော်လေ။သူဘာကြောင့်ဒီလိုလုပ်ရလဲ။ဘာကြောင့်ဒီလိုပြောရလဲ။ဘာကြောင့်ဒီလိုစဉ်းစားရလဲဆိုတာကိုလေကိုနားလည်နေအောင်တော့စူးစမ်းပြီးပါလို့ကျွန်တော်အနေနဲ့တတိပေးချင်ပါတယ်။လူတွေအားလုံးကပုံစံမျိုးနဲ့ဒီ COVID-19 ကိုရင်ဆိုင်နေကြရပါတယ်။ Google Social Media ခက်ဖြစ်တဲ့အတွက်အချက်လက်တရားလေးအပြည့်စုံအမှန်တရားတွေရှိသလိုအမှားတွေလည်းပါတယ်။တထင်းတလက်ဖြစ်တဲ့သတင်းတွေအများကြီးလည်းဒီဆိုင်နေရတယ်အဲ့တော့အဲ့လိုဖြစ်တဲ့အခါမှာလူတွေအားလုံးကဒါတွေနဲ့ဖိစီးနေတယ်လွှမ်းမိုးတွေမနေ့အေးရထတာနဲ့မနေ့ကဘာဖြစ်တယ်ဘာကြီးဖြစ်နေလဲဆိုတာဘာကြီးကြားနေရလဲဆိုတာဒီအားလုံးရင်ထဲမှာရှိနေတဲ့တွေ့အဲ့ဒီကိန်းပွနေတဲ့စိုးရင်စိတ်တွေကြောင်းကြစိတ်တွေလူတွေအားလုံးကိုစိတ်ပြည့်စုံမှုတွေပို့ပြီးတိုးစေပါတယ်ဒါကြောင့်မို့ကိုယ်နေနေတော့သူများကိုကျွန်တော်ထိန်းနိုင်မှုဖြစ်ပါတယ်သူများကိုဘာလုပ်ပါဘယ်လိုပြောပါဘယ်လိုနေပါဆိုတာမပြောနိုင်ပါဘူးလုံနိုင်တာကိုကိုကိုထိန်းဖို့ပါပဲတကြောင်မို့ကိုကိုကိုထိန်းတဲ့ပြင်သူများကိုလည်းဖြစ်နိုင်လို့ရှိရင်တယောက်နဲ့တယောက်နီးနီးဆက်ဆက်မหนีပဲနဲ့ physical distance ပေါ့အခုဆိုရင်ဆိုင်နေမှာတယောက်နဲ့တယောက်၃မေกว่า၆မေกว่าနေဖို့ပြောနေကြရင်အစည်းအဝေးတွေလုပ်တဲ့အခါမှာလည်းကျွန်တော်အခုသတိထားမိတာသတင်းစာတွေမနေ့ကသတင်းစာတွေကျွန်တော်ရနေပါတယ်သတင်းစာတွေရတဲ့အခါမှာဖတ်တဲ့အခါမှာသတင်းထဲမှာဓာတ်ပုံတွေကအခုထိအရင်တိုင်းဖြစ်နေတာတွေ့ရပါတယ်လူတွေလူကလည်းလှူနေတယ်ဒီအလူခံပုံကိုရတဲ့နီးကအလူခံနေတာတွေ့ရပါတယ်တကယ်တော့ဒါဒီအားလုံးကအန်ဒီရဲ့တိတ်များတာဖြစ်ပါတယ်အခုဆိုရင်ပြားเจ้าကြီးပိတ်ထားတာတွေ့ရတယ်ဒါပေမဲ့အခုထိကျွန်တော်ပုံစံကြီးအမျိုးမျိုးနဲ့အရင်တိုင်းလုပ်နေတာလည်းကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့တကယ်ကြီးနေရောမိတ်ဆွေတွေရောသားချင်းတွေအားလုံးကိုဖြစ်နိုင်တက်နိုင်အိမ်မှာပဲနေကြပါသူများကိုညာတဲ့အနည်းနဲ့သူများကိုယောဂမရောက်အောင်တို့ဖို့လိုတယ်လို့ပြောပါတယ်အဲ့တော့ဒီနေရာမှာကျွန်တော် CNN မှာသတင်းတစ်ပုဒ်ကြည့်ရတဲ့အခါမှာမြန်မာမှထူးခြားတဲ့အဆိုမေးတစ်ခုလေးကိုကျွန်တော်ပြဝေခြင်းပါတယ်သူ့အနေနဲ့ပြောတာတော့ stay positive အဲ့တော့ stay positive ဆိုတဲ့စကားလုံးကိုကျွန်တော်ကခဏခဏသုံးနေတယ်လို့ဖြစ်ပါတယ်အကောင်းဆုံးမြန်မာ negative thoughts မစဉ်းစားပါနဲ့လို့ပြောပါတယ်ဒါပေမဲ့သူတီကာသူပြောတဲ့ stay positive ကခုမှ COVID-19 ရှိနေတယ်ကိုဒီဆေးစစ်ပြီးတဲ့အခါမှာကိုဒီ positive ဖြစ်နေတယ်ဆိုတော့လက်ခံထားပြီးတော့ကိုမှ positive ဖြစ်နေတာသိရင်ကိုရဲ့ယောဂါကိုသူများကိုမကူဖို့အဓိကဖြစ်ပါတယ်။ဒါကြောင့်မို့ကိုအနေနဲ့အမြဲတမ်းအဲ့လိုစဉ်းစားပြီးပါလို့ပြောတယ်။ဒါကြောင့်မို့လက်တွေဆေးပါ၊ဆံမကြီးလိုက်စားပါ။ပြီးတော့မှတယောက်နဲ့တယောက်ဖြစ်နိုင်ကင်းကင်းကွာနေဖို့သတိထားတာပါ။အဲ့လိုသတိထားခြင်းဟာသူများကိုစာနာခြင်းဖြစ်တယ်လို့သတိပေးခြင်းပါတယ်။ကိုချင်းမှာအကက်ခဲတွေအများကြီးတွေ့နေကြပါတယ်။တခြားမို့ကျွန်တော်သတိပေးချင်တော့ helping others သူများကိုကူကြပါ။အနည်းနဲ့အများနဲ့ကူနိုင်တဲ့လူတွေအများကြီးရှိပါတယ်။ကိုကူနိုင်တာရှိတယ်။နည်းနည်းလေးကူတာနဲ့များများလေးကူတာပဲကောင်းမှာပါ။ဒါပေမဲ့ကျွန်တော်သတိပေးချင်တာ we rise by lifting others သူများကိုပွေ့ချီနဲ့ကိုလည်းကိုကူကိုအပေါ်ရောက်သွားတယ်လို့ပြောနိုင်တာရှိပါတယ်။အဒီဘေကသူများကိုသူများအကျိုးဆောင်ရင်ကိုကျိုးလည်းအောင်နိုင်တာကိုကျွန်တော်ဆိုလိုခြင်းဖြစ်ပါတယ်။ဒါကြောင့်မို့ကိုအနေနဲ့သူများကိုလိုလိုပေးရမယ်။ငါဒီနေ့အေးအားထားလို့ရှိရင်ခုဖြစ်နေတဲ့ယောဂတွေခုဖြစ်နေတဲ့နိုင်ငံကြီးမှာကိုအနေနဲ့ဘယ်နေရာမှာစဉ်းစားပြီးမှုလုပ်ပါလိမ့်။ပြီးတော့မှလူတစ်ယောက်ကိုတစ်ယောက်ချင်းတူးချင်းအချင်းချင်းလေးကောင်းလောက်ကိုဘာလို့ပေးရမလဲဆိုတော့စဉ်းစားပြီးပါလို့ကျွန်တော်သတိပေးခြင်းပါတယ်။ဒါကြောင့်မို့လူတွေအားလုံးကအများကြီးမတတ်နိုင်ပါဘူး။ဒါပေမဲ့ကိုတတ်နိုင်တဲ့အစိတ်ပိုင်းတစ်ခုလေးSmall acts when multiplied by millions of people can transform the world. Yet, you try out into Ujin, look at the Ujin, a thing, what is the Alum, Pong Line,
တန်းနဲ့ချီတဲ့သူတွေရဲ့အလုပ်တွေပေါင်းလိုက်ကမ္ဘာကြီးကိုပြောင်းလဲနိုင်မယ်လို့ကျွန်တော်မြင်ပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့စဉ်းစားကြည့်တာလူတွေအားလုံးဒုက္ခရောက်နေတာရှိပါတယ်ကိုယ်အိမ်နာကြီးနေမှာအခက်အခဲတွေရှိနေတယ်အဲ့တော့မလိုဘဲနဲ့ပစ္စည်းတွေမဝယ်ပါနဲ့ကိုယ်ကတတ်နိုင်လို့ဆိုရင်ကြောင်းကြနဲ့ဒါတစ်လစာသုံးလစာ6လစာဝယ်ထားတာရှိပါတယ်အဲ့တော့ကိုယ့်အတွက်မဟုတ်ဘဲနဲ့ကိုယ်မှကြမ်းမဲ့ဆောင်ဆောင်မှုလုပ်ပေးနေတဲ့အခက်အခဲတွေအများကြီးကြားရတဲ့အန္တရာယ်အများကြီးကြားရတဲ့ကနေကျွန်တော်လုံနေတဲ့ကြမ်းမဲ့ဝန်ထမ်းတွေကိုကျွန်တော်အနေနဲ့အထောက်ပံ့ပစ္စည်းတွေမပေးနိုင်ဘူးလားအစားအသောက်တွေမဝေးနိုင်ဘူးလားနော်မတန်ဆွမ်းနဲ့ကျွန်တော်တို့အုံမင်းနေတဲ့အခက်အခဲတွေရှိတဲ့လူတွေအားလုံးကိုကူညီပေးနိုင်တာကူညီပေးကြပါလို့တိုက်တွန်းခြင်းပါလေပြီးတော့မှအခုခေတ်မှာတော့လူတိုင်းကိုအကြံပြုခြင်းနဲ့တော့သတိပေးခြင်းတော့အိမ်မှာနေကြပါအိမ်မှာနေကြီးကသူများကိုကူညီပေးခြင်းဖြစ်ပါတယ်အိမ်မှာနေတဲ့အတွက်အခုတို့ရှိတဲ့မှာအခက်အခဲရင်ဆိုင်နေရတဲ့ကျန်းမာရေးဝန်ထမ်းတွေဆရာဝန်တွေဆရာမတွေအကူအညီပေးနေတာဖြစ်ပါတယ်အိမ်မှာနေတဲ့အတွက်ကိုယ့်ရဲ့ယောဂကိုယ်မှရှိရင်တော့သူများရှိမှာပွားတော့ဖြစ်ပါတယ်ဖြစ်နိုင်အဆူဝေးနဲ့မနေကြပါနဲ့ဘုရားကြောင့်ဒီအလှူဒါန်းတွေမလုပ်ကြပါနဲ့မင်္ဂလာဆောင်တွေမလုပ်ကြပါနဲ့ဒါတွေအားလုံးကကိုယ်တတ်နိုင်တာတွေဖြစ်ပါတယ်တတ်နိုင်သူများနဲ့ရှောင်ပါကိုယ်အနေနဲ့ကိုယ်မှရှိတဲ့ယောဂကိုယ်မှယောဂရှိနေတယ်ဆိုရင်သူများမကူဘူးအဓိကဖြစ်နေတယ်လို့ကိုယ်မှယောဂရှိတယ်မရှိတယ်ဆိုတော့ဘယ်သူမှလည်းမသိနိုင်တဲ့အတွက်ဒါကိုစဉ်းစားပြပါ social distancing ကခုခေတ်မှာကျွန်တော်တို့အနေနဲ့တတ်နိုင်ဆုံးထိရောက်ဆုံးလက်နက်တစ်ခုဖြစ်တယ်ဆိုတော့သိစေချင်ပါတယ်အဲ့တော့ကျွန်တော်နောက်ဆုံးပိုင်းမှာပြောချင်တာတော့ empathy လို့ခေါ်တဲ့ကိုခြင်းစာတရားဟာအမြဲတမ်းအကြီးကြီးပါတယ်ဘူးချိန်မှာ COVID-19 နော်ပြည်သူ့ကြမ်းမာရေးရင်ဆိုင်မှုစိန်ခေါ်မှုတွေပို့ပြီးအရေးကြီးပါတယ်ကျွန်တော်သတိပေးချင်တာတော့သူများတွေရဲ့ခံစားမှုတွေအားလုံးကိုကိုခြင်းစာတရားထားပြီးလုပ်ကြပါလူတွေအားလုံးကစိတ်ပူနေတယ်လူတွေအားလုံးကစိုးရိမ်နေတယ်လူတွေအားလုံးကကြောင်းကြနေတယ်ဒီစိုးရိမ်နေတဲ့ကြောင်းကြတဲ့လူတွေအားလုံးကိုကိုခြင်းစာတရားရှေ့ထားပြီးတော့သူဖြစ်နေတော့ငါလည်းဖြစ်နေပါလားငါဖြစ်တယ်လို့သူလည်းဖြစ်နေပါလားဆိုတာကိုတိတရားနဲ့ထားပြီးစဉ်းစားပါလေဒါကြောင့်မို့ you me empathy မင်းရဲ့ငါရဲ့ကိုခြင်းစာတရားဖြစ်နိုင်လို့ရှိရင်သူများအတွက်စဉ်းစားပြီးပါဖြစ်နိုင်ရင်ကိုတတ်နိုင်သမျှသူများအတွက်လုပ်ပြီးပါကိုယ်မှာအခက်အခဲရှိရင်လည်းသူများကိုအကူအညီတောင်းဖို့ဝန်မလေးဖို့ကျွန်တော်အရေးကြီးပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ကိုခြင်းစာတရားနဲ့ပတ်သက်လို့ဒီကုန်းချုပ်ပြောချင်တာတော့ use your voice for kindness မိမိအသံကိုသုံးပြီးတော့အကျဉ်းသားတရားကိုပြန်ပေါ်အောင်လုပ်ပြပါ your eyes ears for compassion မိမိနားကိုသုံးပြီးတော့သူများကိုမေတ္တာထားဖို့စဉ်းစားပြီးပါ your hands for charity မိမိလက်တွေကိုသူများအတွက်အလှူအဒါပြည့်နေအောင်လုပ်ပေးပြီးတော့ your mind for truth အမှန်တရားကိုကိုယ်စိတ်ထဲမှာအမြဲတမ်းကိန်းမှုအောင်ကြိုးစားပြီးတော့မိမိရဲ့အသက်နှုန်းထဲမှာ your heart for love မိမိအသက်နှုန်းမှာမေတ္တာတရားတွေပေါ့ပွားနိုင်အောင်ပွားနိုင်အောင်ကြီးထွားနိုင်အောင်ကြိုးစားပြီးပါလို့သတိပေးခြင်းပါလေကျွန်တော်တို့သတိပေးခြင်းတာတစ်ခုကတော့ we are all in this together အတူတူပါဆင်းရဲလူတွေပဲဖြစ်ဖြစ်ချမ်းသာလူတွေပဲဖြစ်ဖြစ်ပညာတတ်တဲ့လူတွေပဲဖြစ်ဖြစ်ပညာမရှိတဲ့လူတွေပဲဖြစ်ဖြစ်အလုပ်ရှိတဲ့လူတွေပဲဖြစ်ဖြစ်အလုပ်မရှိတဲ့လူတွေပဲဖြစ်ဖြစ်ဆင်းရဲနိုင်ငံပဲဖြစ်ဖြစ်ချမ်းသာတဲ့နိုင်ငံပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးကဒီထဲမှာ we are all in this together အတူတူကဒီကကြီးကိုရင်ဆိုင်နေရတာဖြစ်တယ်ဒီကကြီးကြော်လွားဖို့အတူတူပူပေါင်းဆောင်ရွက်ဖို့လိုပါတယ်အဲ့လိုပူပေါင်းဆောင်ရွက်တဲ့မှာတကယ်တမ်းလိုအပ်တဲ့အချက်တစ်ခုကတော့ကျွန်တော်ဒီနေ့ဆွေးနွေးသွားတဲ့ empathy လို့ခေါ်တဲ့ကိုခြင်းစာတရားဖြစ်ပါတယ်ဒီကုန်းကျုပ်အနေနဲ့တကူဆက်တာကြင်ပါရင်နောက်ထောင်နေတဲ့ပြည်သက်တွေအားလုံးကိုကြီးကြမှာချင်းရှိကြပါစေကိုကူကူယူဆိုင်ကြပါစိတ်ချမ်းသာကြီးရှိအောင် empathy ကိုမွေးပါကျွန်တော်အနေနဲ့အခုလိုရောဂဝင်ရတဲ့အတွက်ညဝင်ငွေရတဲ့အတွက်တီးခံပြီးနားထောင်တဲ့အတွက်ဒီလိုဖြစ်နိုင်အောင်ဆောင်ရွက်ပြီးတဲ့ကျွန်တော်တူတော်မောင်ကိုရဲသူအားတက်တဲ့သူ့အခွဲသားတွေအားလုံးရောဒါတွေကိုနောက်ပိုင်းကကူညီပေးတဲ့ဒေါက်တာထွန်းသူအားတဲ့အားလုံးကိုစုစုတင်ယူပါတယ်အခုလိုကျွန်တော်တို့ခက်ခဲတဲ့အားလုံးကိုကြော်လွှားနိုင်ဖို့ဟာတယောက်နဲ့တယောက်ပေတာတရားထားပြီးတယောက်နဲ့တယောက်အကျဉ်းအားတရားထားပြီး
တယောက်နဲ့တယောက်ကိုချင်းစာတရားထားပြီးဆောင်ရွက်ကြပါဆောင်ရွက်နိုင်လို့မျိုးယူဆပါတယ်ဒါကြီးအားလုံးကိုကျော်လွှားနိုင်မယ်လို့ဒီနေ့ကျရင်တော့ဒါတွေအားလုံးကိုကျွန်တော်ပြန်ကြည့်တဲ့အခါမှာတို့တွေဘယ်လိုဖြတ်သန်းခဲ့ရလဲခက်ခဲတွေဘယ်လိုရှိခဲ့ရလဲဆိုတာသုံးသပ်နိုင်တဲ့စမြုပ်ပြန်နိုင်တဲ့အခြေအနေတခုရှိလာလိမ့်မယ်လို့ခေါ်မိပါတယ်ဒါကြောင့်မို့ကျွန်တော်ဧပြီလ18ရက်နေ့မှာတော့ကျွန်တော်ပြန်လည်ဆုံတွေ့ဖို့ကျွန်တော်အနေနဲ့ပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုလည်းနှုတ်ဆက်ပါတယ်